အားလုံးပဲမင်္ဂလာပါရှင်မိမိတို့ Channel News Independent CNI သတင်းဌာနကတင်ဆက်ပေးနေတဲ့ program လေးတွေကိုမိတ်ဆက်ပေးလိုက်ပါတယ်မိမိတို့ CNI သတင်းဌာနဟာဆိုရင်နေ့စဉ်ဖြည့်တွေးဖြည့်ပါသတင်းတွေဖြစ်တဲ့နိုင်ငံရေးစီးပွားရေးနဲ့လူမှုရေးကျန်းမာရေးငြိမ်းချမ်းရေးအမျိုးသမီးရေးနဲ့လူအခွင့်ရေးစတာတွေကိုအချိန်နဲ့တပြေးညီတင်ဆက်ပေးနေသလို Exclusive Interview အစီအစဉ်တည်အမှားမှန်အစီအစဉ် Lifestyle အစီအစဉ်တွေကိုပါထုတ်လင်းတင်ဆက်ပေးနေပါတယ်ဒါအပြင်နိုင်ငံတကာကဏ္ဍအကစားကဏ္ဍတွေကိုပါတင်ဆက်ပေးနေပြီးညစဉ်ခရိုနိုခွဲအချိန်တိုင်းမှာလဲသတင်းထုတ်လွှင့်မှုကဏ္ဍရှိနေတာကြောင့် CNI ပရိသတ်ကြီးအနေနဲ့ Facebook, Telegram, YouTube, CNI website တို့ကို like, follow, subscribe လုပ်ထားပြီးတော့အမှန်ကန်ဆုံးနဲ့တိကျတဲ့သတင်းတွေကိုနားဆင်ကြည့်ရှုနိုင်ပါရဲ့ရှင်။